ပရိသတ်များလုံးမင်္ဂလာပါရှင်။ကျန်းမာရေးကိုဖြည့်ဆည်းချစုအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ယောဂအသက်ဆန်းနေကျန်းမာရေးပြဿနာတွေအများကြီးဖြစ်ပေါ်လာနေတဲ့ကမ္ဘာမြေကြီးမှာကျန်းမာတဲ့ခန္ဓာကိုယ်နဲ့နေထိုင်နိုင်မှုဆိုတာအင်မတန်မှအရေးကြီးတဲ့အတွက်ကြောင့်မလို့ကျန်းမာရေးကိုဖြည့်ဆည်းချစုအစီအစဉ်ကိုတင်ဆက်ပေးရခြင်းပဲဖြစ်ပါတယ်။ဒီကနေ့မှာဆိုလို့ရှိရင်တော့သွားတဲ့ကရင်ကျန်းမာရေးတွေကအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်သလိုဒါအလှပကိုတန်ဖိုးထားတဲ့ပရိသတ်တွေအတွက်ဆိုလည်းအင်မတန်မှအရေးကြီးတဲ့ခေါင်းစဉ်တစ်ခုဖြစ်တဲ့သွားရဲ့ကျွေးလွာအပေါ်ရန်ပါလာခြင်းကြောင့်မလို့သွားရောင်ပြောင်းလဲလာခြင်းဆိုတဲ့အကြောင်းအရာကိုဝေမျှပေးဖို့အတွက်ဆရာကလည်းအစဉ်သင်းဖြစ်နေပါပြီရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါဆရာပြည့်သက်တီအတွက်မိတ်ဆက်စကားလေးပြောပေးပါအောင်ရှင်။မင်္ဂလာပါခင်ဗျာ။ကျွန်တော်ဒေါက်တာသန်းစောစောပါ။ဒေါက်တာဇက်တန်နေကြရပါခင်ဗျာ။ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီကနေ့ရဲ့ကျန်းမာရေးကိုယူဆကြဆိုအစီအစဉ်ကနေပြီးတော့သွားအပေါ်ရန်ကျွေးလွာပါလာခြင်းနဲ့သွားရောင်ပြောင်းလဲလာခြင်းဆိုတဲ့အကြောင်းအရာနဲ့ပတ်သက်တဲ့မိကုနေကိုဝေမျှပေးသွားတော့မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာအဲ့တော့ဒါကြွေလွာပါတဲ့အကြောင်းမပြောခင်သွားရဲ့အလွှာတွေပေါ့နော်ဘလို့အလွှာတွေရှိတယ်လဲဆိုတာလေးရှင်းပြပေးပါဦးဆရာအဲကျွန်တော်တို့သွားတစ်ချောင်းမှာဒီသွားရဲ့ကောင်းပိုင်းမှာဆိုရင်ကျွန်တော်က၃လွာရှိတာပေါ့နော်ဟုတ်ကဲ့ဆရာဒီကြွေလွာ inner male လို့ခေါ်တဲ့ကြွေလွာရှိတဲ့ dentin ပေါ့ကျွန်တော်စင်စွဲ2လွာရှိတယ်ပြီးကျွန်တော်အထဲလေးကအကျော်ပေါ့နော်ဒီ pap လို့ခေါ်တဲ့မွားသွားသွားရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကြွေလွာကဒီသွားရဲ့အပြင်အစိပ်ပိုင်းပေါ့နော်အပြင်ဆုံးဟာကျွန်တော်ခန္ဓာကိုယ်မှာအမှားဆုံးပေါ့အစိပ်ပိုင်းဖြစ်တယ်ဟုတ်ဟုတ်ကဲ့ပါဆရာဒါဆိုလို့ရှိရင်ဒီသွားရဲ့ဒီအပေါ်ရန်ကြွေလွာကဘယ်လိုလုပ်ငန်းဆောင်တာမျိုးဆောင်ရတယ်လဲဆိုတာလေးလည်းရှင်းပြပြပါဦးဆရာဟုတ်ကဲ့သွားရဲ့ကျွန်တော်တို့အပေါ်ရန်ကြွေလွာကကျွန်တော်တို့ဒီသွားတစ်ချောင်းကျွန်တော်မပျက်စီးအောင်ပေါ့နော်ကျွန်တော်အပေါ်ဆုံးကနေကာကွယ်ပေးထားတယ်ပြီးရင်ကျွန်တော်တို့ barrier အနေနဲ့ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအပူလေးကျွန်တော်တို့ chemical ဒီစားတော့ဒီကျွန်တော်တို့စားတော့မှာပါတဲ့ chemical တွေရဲ့ဒဏ်ရာနေပြီးရင်ကျွန်တော်တို့ဒီအထိကရန်နေဒီ physically ပေါ့ကျွန်တော်တို့ဒီသွားတိုက်တဲ့အခါမှာအာကျွန်တော်တို့ဒီအထဲတွေကသွားရဲ့ structure တွေမထီအောင်ပေါ့ကျွန်တော်တို့ဒီအပေါ်နေမမနဲ့ကျွန်တော်ကာကွယ်ပေးထားတာပေါ့နော်ဟုတ်ဟုတ်ကဲ့ဆရာခုနကတော့ဒါပထမဆုံးအကြောင်းအရာမှာဆိုရှင်ဆရာဒီအမာဆုံးအလွှာလို့ပြောရလေးဆရာအဲ့ဒီအမာဆုံးအလွှာကိုမှပျက်စီးစေနိုင်တဲ့အပြုမူတွေကဘာတွေများဖြစ်မလဲဟုတ်ကဲ့အဓိကတော့ကျွန်တော်တို့ကဒီသွားတိုက်နေပေါ့နော်ဆိုတော့ကျွန်တော်တို့ဒီသွားတိုက်တဲ့အခါမှာအာရန်သုံးနာတို့တပုတ်ကျွန်တော်တို့အရင်မာတဲ့ဟာတွေကျွန်တော်တို့သုံးနာတော့ကျွန်တော်ဒီသွားတိုက်တဲ့အခါမှာကျွန်တော်ဖြစ်စေနိုင်တယ်ပြီးရင်ကျွန်တော်ဒီအစားအသောက်ပေါ့အရင်မာတဲ့အစားအသောက်တွေစားတဲ့အခါမျိုးဆိုလို့ရှိရင်ကျွန်တော်သွားပဲ့တဲ့ဟာတွေဖြစ်တတ်တယ်အဲကျွန်တော်တို့ဒီကွန်ဒီတို့ကျွန်တော်တို့ဒီအယိုးတွေကြိုက်တဲ့ဟာမျိုးပေါ့နော်ပြီးရင်နောက်တစ်ခုကကြတော့အာဒီ acidic ပါတဲ့ဟာမျိုးပေါ့နော်ဆိုတော့ကျွန်တော်ချင်းတဲ့ဟာတွေပြီးရင်ကျွန်တော်ဒီကိုသားလိုမျိုးကျွန်တော်တို့ carbon high အာဒီcarbonated drink တွေပေါ့နော်ဆိုတော့အဲ့ဒါတွေကကျွန်တော်တို့ကဒီသွားမျက်နှာပြင်ကိုကျွန်တော်တို့ပြုံးတီးစေတာပေါ့နော်ဟုတ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီ anti တက်တဲ့အဟာမျိုးပေါ့နော်ဆိုတော့ကျွန်တော် enable anti တယ်ဆိုလို့ရှိရင်လည်းသွားမျက်နှာပြင်နေပြုံးကြည့်ရတယ်ဖြစ်စေပါတယ်ဗျဟုတ်ဟုတ်ကဲ့ဆရာအဲ့တော့ဒါသွားရဲ့အပေါ်ရန်ကြွေလွာပေါ့နော်ပျက်စီးတာနေသွားရောင်ပြောင်းတာဘယ်လိုမျိုးများဒီဆက်ဆက်မှုရှိတယ်ဆိုတာလေးပြောပြပေးပါဦးဆရာကျွန်တော်တို့ဒီကြွေလွာပေါ့ကြွေလွာကျတော့ကျွန်တော်တို့ကဒီအတွင်းအသွားတွေတက်ဆိုင်ဖြူတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီမျက်နှာပြင်ပါလာတဲ့အခါမှာဆိုရင်ကျွန်တော်တို့ထဲအသွားပေါ်လာပေါ့ထဲကလွားတွေကကျတော့ကျွေလွားလောက်မဖြူတဲ့အခါကျတော့ဒီအယောင်လေးဝါလာတာဖြစ်တတ်တယ်အဲနောက်တစ်ခုကကျတော့ဒီကျွေလွားမှာပဲခုနအစာအသောက်တွေကြောင့် stain ကတာမျိုးလားအာကျွန်တော်တို့ဒီခန္ဓာကိုယ်ကျွန်တော်ကျန်းမာရေးကြောင့်ကျွန်တော်အယောင်ပြောင်းတာမျိုးလားပေါ့နော်ဟုတ်အဲ့ဒါတွေကဖြစ်တတ်ပါတယ်ဗျဟုတ်ဟုတ်ကဲ့ဆရာအဲ့တော့ဒါဒီသွားအပေါ်ရန်ကျွေလွားပြောင်းလာတာပေါ့နော်ဒီပါလာတာကခန္ဓာကိုယ်ထဲမှာဒီယောဂတစ်ခုခုဖြစ်နေတာမျိုးနဲ့ဆက်ဆက်မှုရှိလားဆရာဟုတ်ကျွန်တော်တို့ဒီခေါင်းနဲ့ level တစ်ဝိုက်မှာကျွန်တော်ကင်ဆာမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ဒီ radiation ပေါ့တက်ကင်းရတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီသွားအယောင်ပြောင်းတာတွေဖြစ်တတ်တယ်ပေါ့နော်အာပြီးရင်ကျွန်တော်တို့အာဒီပိုတက်ဆီတချို့ကြောင့်လည်းကျွန်တော်တို့ဒီအယောင်ပြောင်းတာဖြစ်စေတယ်ပြီးရင်ကျွန်တော်တို့ဒီ fluoride ပါတဲ့ဒီ fluoride AM ရတဲ့နေရာမျိုးတွေမှာနေတဲ့အဲသူတွေဆိုလို့ရှိရင်လည်းသွားမျက်နှာပြင်အယောင်မမှန်တာတွေအယောင်မကြည့်တာမျိုးတွေကျွန်တော်ဖြစ်တတ်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒါအခုကျန်းမာရေးရုပ်ဆက်ကြဆိုအစီအစဉ်ရဲ့ပထမပိုင်းကနေပြီးတော့သွားအပေါ်ရန်ကျွေးလာပျက်စီးခြင်းနဲ့သွားရောင်ပြောင်းလဲခြင်းနဲ့ပတ်သက်တဲ့အကြောင်းအရာမေးခွန်းအချို့ကိုမေးမြန်းခဲ့ရပါဖြစ်ပါတယ်ခဏနေကြရင်လည်းဒုတိယပိုင်းမှာပြန်လည်ပြီးတော့ဆုံးတွေ့ပါမယ်ရှင်ကျမရေကိုယူဆကြဆိုအစီအစဉ်ကနေပြီးတော့သွားအပေါ်ရန်ကျွေလွာပါလာခြင်းကြောင့်သွားရောင်ပြောင်းလဲလာခြင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးနေရပါဖြစ်ပါတယ်။ဟုတ်ကဲ့ပါဒုတိယပိုင်းအစီအစဉ်မှာတော့ဒါပထမဆုံးမိကုန်းဖြစ်တဲ့ဒီသွားအပေါ်ရန်
จุยลัวကိုစတင်ပြီးတော့ထိခိုက်ပြီဆိုလို့ရှင်ဆရာဘယ်လိုမျိုးသိရှိနိုင်မလဲဆိုတာသိကြမှာโอเคအဲကျွန်တော်တို့ဒီသွားတွေမှာပဲ့နေတာမျိုးတွေကျွန်တော်အထစ်တွေဖြစ်နေတာမျိုးတွေအချိုက်တွေဖြစ်နေတာမျိုးတွေရှိတတ်တယ်ပြီးရင်ကျွန်တော်ခုနပြောတဲ့အယောင်ပြောင်းနေတာမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲတချို့ကျတော့သွားမြင့်နေပြီးရင်အရန်ပါသွားပြီဆိုရင်ရေခဲတွေအပူတွေစားရဲဆိုလို့ရှင်ကျင်းတာမျိုးတွေဖြစ်တတ်တယ်ပြီးတော့ကျွန်တော်တို့ဒီသွားမြင့်နေပြီးမှာဆိုလို့ရှင်တုံးနေတာမျိုးတွေအဲဒီဖြစ်တတ်ပါတယ်ဗျာဟုတ်ဟုတ်ကဲ့ပါဆရာတကယ်လို့ဒီသွားအပွဲချူလာပါလာပြီဆိုရင်ရောဘယ်လိုမျိုးဒီသွားစေကမ်းမှာဘယ်လိုကုသမှုမျိုးတွေခံယူတင်တယ်လဲဆိုတာပြောပြပေးပါအောင်ဆရာအဲကျွန်တော်တို့ဒီသွားဖာတာမျိုးတွေလုပ်လို့ရတယ်အဲပြီးရင်ကျွန်တော်ဒီသွားမြင့်နေပြီးချွေလွားကတ်တာမျိုးလုပ်လို့ရတယ်အရန်ဆိုးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီသွားဆွတ်ဆွတ်တာမျိုးလုပ်ရတယ်ပေါ့နော်ကျွန်တော်တို့ဒီသွားမြင့်နေပြီးပြုံးတီးတဲ့အခါမှာတချို့ကြတော့ဒီအန်နေတိုးပြီးတော့ကျွန်တော်တို့ဒီသွားရဲ့အပေါ်အောက်ကြိုက်တဲ့ဟာကျွန်တော်နှိမ့်သွားတတ်တယ်ပေါ့နော်ကျွန်တော်နှိမ့်သွားတဲ့အခါမှာကျွန်တော်ကဒီ full mouth rehabilitation ပေါ့နော်ကျွန်တော်ဇက်တစ်ခုလုံးကျွန်တော်ပုံမှန် height ရအောင်ပေါ့တချို့ကြတော့ဒီမြေယိုးတိုးလာဆိုမျက်နှာချိန်သွားပြီးတော့အတကြီးတဲ့ပုံစံပေါက်တာတော့ပြန်တချို့ကြတော့ဒီအတွင်းပိုင်းနေပေါ်လာတဲ့ခါမှာအကုန်လုံးကသွားရဲချင်းကုံနာမျိုးတွေအချောင်းနှံ့ရပါပြီးတော့ပြတ်တဲ့ခါမျိုးမှာဆိုလို့ရှိရင်ကျင်းနာမျိုးတွေကျွန်တော်ကြိုက်တာမျိုးတွေဖြစ်တဲ့ခါမှာကျွန်တော်အချောင်းနှံ့ကိုလိုက်ပြင်ရတယ်ဆိုရင်တချောင်းချင်းစီမှာကျွန်တော်ဒီ normal height ပေါ့ဒီကျွန်တော်ငကိုတော့ရှိတဲ့အမြင်ရအောင်ဆိုလို့ရှိရင်ကျွန်တော်ကတချောင်းနှံ့လုပ်လို့မရအောင်ကျွန်တော်ဒီအကုန်လုံးပေါ်အောက်ကြိုက်တဲ့ခါမှာအံဝင်ခွင်ကျ zip လို့ဖြစ်အောင်ပေါ့နော်အဲကျွန်တော်ကပြင်ရတဲ့ခါမှာကျွန်တော်ကပို့ပြီးတော့ဟိုဒီကုသရတဲ့အချိန်နေကြတာမျိုးတွေပို့ပြီးတော့ challenging ဖြစ်တာမျိုးတွေကျွန်တော်ရှိရပါတော့အလွယ်တကူဆိုရင်တော့ကျွန်တော်တော့ဖားတာတွေဆွတ်ဆွတ်တာတွေချူလာကတ်တာတွေတချောင်းကြီးနေလို့လုပ်ရတယ်အချောင်းနေအများကြီးပြတ်တယ်ဆိုရင်တော့ခုနလိုမျိုး formal rehabilitation လိုမျိုးလုပ်ရတာပါတော့ဟုတ်ဟုတ်ကဲ့ပါဆရာတော်တော်တော့ဒီတိကျရတော့ဆင်ဟုတ်ကဲ့ပါဆရာအဲ့တော့ဒါဒီချွေလွားတွေကိုကျမ်းမာပြီးတော့ကြာရှည်အသုံးပြုနိုင်မှုဆိုလို့ရှိရင်ကိုယ့်ရဲ့ဒီနေ့စဉ်လူမှုဘဝမှာပေါ့နော်ဘယ်လိုမျိုးအလေးအထားလေးတွေအစားအသောက်ကလေးနဲ့ထိန်းလို့ရမလဲဆိုတာသိချင်ပါတယ်ဆရာအဓိကတော့ကျွန်တော်တို့ကသွားတိုက်နီးမှန်ဖို့ပေါ့နော်ဆိုတော့ကျွန်တော်တို့တပတ်တန်ရွေးချယ်တဲ့ဟာလည်းမှန်ဖို့လိုတယ်အဲကျွန်တော်တို့ဒီသွားတိုက်တဲ့အခါမှာအဲဒီကျွန်တော်ဘေးတိုက်ခါမျိုးမလုပ်ဘဲနဲ့ကျွန်တော်တို့အပေါ်အောက်ကျွန်တော်တချောင်းချင်းစီကိုတခြားလေးတိုက်ဖို့လိုတယ်ပြီးရင်ကျွန်တော်တို့အားအရင်အများကြီးမထည့်ဘဲနဲ့တချို့ကျတော့ပြောင်းရင်သောနဲ့တိုက်လေကျွန်တော်ကြွေလာပါသွားပြီးတော့အဲကျွန်တော်တို့ကဒီဝါလာလေးကျွန်တော်တို့သွားဖြူခြင်းနဲ့သွားတိုက်ဖြူမယ်လို့ထင်ပြီးတော့ဒါဖိတိုက်တာမျိုးတွေရှိရပါတော့ပါသွားပြီးဝါပူဝါစင်နိုင်တာပေါ့နော်ဆိုတော့ကျွန်တော်ဒီကတော့သွားတိုက်နေပြီပေါ့နော်အဲနောက်တစ်ခုကကျတော့ကျွန်တော်တို့ကဒီအစားအသောက်ပေါ့အစားအသောက်မှာကျွန်တော်အက်ဆစ်ဒက်ပါတဲ့လွန်ကဲတဲ့ဟာမျိုးတွေအားတွေမစားဘူးကျွန်တော်တို့ပြီးတချို့ကျတော့ကျွန်တော်တို့ကဒီခန္ဓာကိုယ်မကျန်းမာလို့ပေါ့နော်ဆိုတော့ကျွန်တော်အစာရင်ယောဂတွေရှိတဲ့ခါမျိုးမှာ acid reflux ပေါ့ဒီလေပြန်တက်တဲ့ဟာမျိုးတွေကြောင့် acid တက်ကလည်းကျွန်တော်တို့ကဒီပြုံးတီးတာမျိုးတွေဖြစ်စေနိုင်တယ်ပြီးရင်ကျွန်တော်ခဏခဏအန်းတဲ့ဟာမျိုးတွေခါမှလည်းအဲကျွန်တော်တို့ဒီအဲ့လိုယောဂမျိုးတွေရှိတဲ့ခါမှလည်းကျွန်တော်ဒီ acid တက်ပါလာတယ်ပေါ့နော်ပါတဲ့ခါကျရင်အဲကျွန်တော်ဒီသွားမြင့်တဲ့ပြုံးပြုံးတီးစေတယ်ပေါ့နော်တချို့ကျတော့ဒီအန်းကျိတ်တက်တယ်ပေါ့အန်းကျိတ်တက်တဲ့ဟာကြောင့်လည်းကျွန်တော်တို့ကဒီမျက်နှာပြုံးပြုံးတီးစေတဲ့ခါကျတော့ဒီခန္ဓာကိုယ်ကြောင့်ဖြစ်တဲ့ယောဂတွေဆိုလို့ရှိရင်တော့ကျွန်တော်ကဒီဟာတွေကိုကုအောင်ပါပေါ့နော်အန်ကျိတ်တက်တယ်ဆိုလေအမကျေအောင်အန်ကျိတ်တာအဓိကတော့ stress စိတ်ပီစီမှုများလို့ဖြစ်တဲ့အခါကျတော့ဒီစိတ်ပီစီမှုနည်းအောင်ကျွန်တော်တို့ဘယ်လိုစီစဉ်ရမလဲဘယ်လိုကုသမှုတွေလုပ်ရမလဲအဲကျွန်တော်ဒီအရာတွေကိုသိချာလုပ်ရမယ်ပြီးအစားအသောက်တွေလည်းကျွန်တော်စနစ်တကျစားပေးဖို့လိုပါတယ်ဗျဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့ဒါကြွေလွားတွေဒီသွားအပေါ်ရန်ကြွေလွားတွေကိုပုံမကောင်းမွန်စေဖို့ဆိုလို့ရှိရင်ပေါ့နော်သွားလိုက်စီအမျိုးအစားဘယ်လိုအမျိုးအစားကိုရွေးချယ်ပြီးတော့ဟိုတုံးရမလဲပြီးတော့နီးစနစ်မှန်နဲ့သွားတိုက်တဲ့ပုံစံလေးကိုလည်းပြပြပေးပါဟုတ်ကဲ့အဓိကတော့ကျွန်တော်တို့ကဒီသွားတိုက်စင်းမှာ abrasive လို့ခေါ်တဲ့ဒီကျန်းနဲ့ဒီမျက်နှာပြင်ကိုဒီအလွယ်တကူချောသွောင်းအောင်လုပ်တဲ့ဟာတွေမပါတဲ့ဟာမျိုးပေါ့เนาะဆိုတော့ကျွန်တော်တို့ဒီအရန်ဖြူတဲ့ whitening ပါတဲ့ဟာမျိုးတွေပြီးရင်ကျွန်တော်တို့ဒီ carbon လို့စားလို့အဲ့လိုမျိုးအရန်ပါတဲ့ဟာမျိုးတွေကျွန်တော်တို့ဟို short ပြီးတော့သုံးမယ်ပေါ့နော်ဆိုတော့ကျွန်တော် fluoride ပါတဲ့ကျူလာအကောင်းတဲ့ဟာမျိုး calcium ပါတဲ့ဟာမျိုးဒီသွားတိုက်စင်းရွေးသုံးမယ်ဆိုလို့ရှိရင်တော့ဒီသွားတိုက်စင်းကဒီကိုယ်ပြဿနာမပေးဘူးပေါ့เนาะဟုတ်ဟုတ်ကဲ့ပါဆရာခုနကပြောသွားတဲ့အကြောင်းအရာမှာဆိုလို့ရှင်နေဆရာသွားတိုက်တန်ရွေးချယ်မှုမှန်ကန်ဖို့လိုအပ်တယ်ဆိုပြီးတော့လေဆရာပြောသွားကြပါဆရာအဲ့ဒါဒီသွားတိုက်တန်ဟိုပေါ့နော်ကိုနဲ့သဟဇာတာဖြစ်မဲ့မှန်ကန်တဲ့သွားတိုက်တန်ရွေးချယ်နိုင်ဖို့ဆိုလို့ရှင်ဘယ်လိုမျိုးများရွေးချယ်နိုင်လဲဆိုပြပြပေးပါဆရာအဓိကတော့ကျွန်တော်တို့ဒီသဘုတ်တန်ရဲ့ဒီခေါင်းလေးတွေပေါ့နော်ဆိုတော့ကျွန်တော်ဒီသဘုတ်တန်ရဲ့ခေါင်းကဒီနေရာဆုံးရောက်နိုင်ဖို့လိုတယ်ပြီးရင်ကျွန်တော်တို့သဘုတ်တန်အမွေးမြင်နေဆိုလို့ရှင်ကျွန်တော်ကများသောအားဖြင့် soft တို့ medium တို့ hard တို့ရှိတယ်ဒါမျိုးမှ extra softထွက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့က safe အဖြစ်ဆုံးပါဆိုလို့ရှိရင်ကျွန်တော်ပြောတဲ့ဟာကိုယူရည်ဆိုရင်ပိုကောင်းနေပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့သဘောတန်အမားကြီးကိုယူထားတယ်အပြင်ကျွန်တော်ကိုကလည်းအကျန်းတိုက်တယ်ဆိုလို့ရှိရင်အဒီမျက်နှာပြင်ပြုံးတီးဖို့ပိုဖြစ်စေနိုင်တာပေါ့နော်အပြင်ကျွန်တော်ဒီကင်နဲ့ဒီသဘောတန်ကလည်းကျွန်တော်ကဒီလက်ကင်ကဒီ
ပပပင်ပင်လေးမဟုတ်ဘဲနဲ့ကျွန်တော်မြင်းမြန်းစွာကျွန်တော်ကင်တဲ့ခါမှာဒီအားကိုလည်းလိုသလိုထိန်းလို့ရတယ်။ဟာမျိုးပေါ့နော်။ပြင်သဘောတက်အမြင်နေရဆိုလို့ရှိရင်အဲကြားထဲကိုစနစ်တကျရောက်ဖို့လိုတယ်။ချို့ကျတော့အမြင်နေမခံအောင်ဆိုရင်အလိုတကူကြွထွက်တာမျိုးတို့အဲလိုမျိုးတွေဖြစ်တတ်တယ်ပေါ့နော်။ဟုတ်ဟုတ်ကဲ့ပါဆရာ။ဒါလည်းအရေးကြီးတဲ့အကြောင်းတစ်ခုပေါ့နော်ဆရာ။သွားကြီးတွေကိုပြောင်းခြင်းစုံနဲ့သွားလိုက်တန်နဲ့အားနဲ့အင်းနဲ့တိုက်တဲ့သူတွေအတွက်လည်းဒါအရန်ကိုမှသတိပြုစရာတစ်ချက်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဒါကျမ်းမာတဲ့ချွေလွာလေးတွေသွားတဲ့ဂရင်းတွေကိုပိုင်ဆိုင်နိုင်မှုအတွက်အကြံပြုစကားလေးပြောပေးပါအောင်ဆရာ။ဟုတ်ကဲ့ပါ။အဓိကတော့ကျွန်တော်တို့ကဒီကိုသွားတွေကျွန်တော်ရေရှည်ကောင်းဖို့ဆိုရင်ကျွန်တော်ကကိုကိုတိုင်းလည်းကူယူဆိုင်ဖို့လိုတယ်။အဲကျွန်တော်တို့ဘယ်ဟာတွေကူယူဆိုင်မယ်ဆိုရင်ကျွန်တော်အစားအသောက်တွေရောဒီဂရင်းတန်ရှင်းမှုလုပ်တဲ့ဟာတွေရောကျွန်တော်တို့ဒီအပြုမှုတွေရောပေါ့နော်။ဒီသွားအောင်မပြည့်စည်စေအောင်ဒီဟာလေးလေ့ကျင့်လေးတွေကျွန်တော်တို့ကောင်းစေတာလေးတွေကိုမွေးပြီးကျွန်တော်တို့လုပ်မယ်ဆိုရင်အသက်ကြီးတဲ့အထိကျွန်တော်တို့ဒီသွားလေးတွေကျန်ကျန်မာမာနဲ့အဲကျွန်တော်တို့ပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာ။ဒီကနေ့မှာပေါ့နော်သွားပေါ်ရန်ကြွေလာနဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာတွေဝေမျှပေးအတွက်ဆရာကျေးဇူးတင်ပါတယ်။ကျေးဇူးပါခင်ဗျာ။ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီကနေ့ရဲ့ကျမ်းမာရေးကူစိုက်ကြဆိုစီစဉ်ကနေပြီးတော့သွားအပေါ်ရန်ကြွေလွာပျက်စီးခြင်းနဲ့သွားရောင်ပြောင်းလဲခြင်းဆိုတဲ့အကြောင်းအရာတွေစုံစုံလင်းနဲ့တင်ဆက်ပေးခဲ့ရပြီဖြစ်ပါတယ်။နောက်နေ့ရဲ့ကျမ်းမာရေးကူစိုက်ကြဆိုအစီအစဉ်မှာတော့ဘယ်လိုမျိုးကျမ်းမာရေးနဲ့ပတ်သက်တဲ့ဘ ഹു တုတ္တအသစ်တွေရရှိအောင်လဲဆိုတာမျှော်လင့်ဆောင်ကြည့်ကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်ရှင်။